တခဲထဲစရာမလိုတဲ့ DM နိုင်အားလုံးပဲမင်္ဂလာပါအခုပြပေးမယ့်နိုင်ကတော့ DM ရဲ့ရိုးရိုးရှင်းရှင်းနဲ့အထာကျနေမဲ့ automatic နိုင်ပဲဖြစ်ပါတယ်သူ့ရဲ့နိုင်ကို stainless steel နဲ့ပြုလုပ်ထားပြီးတော့ water resistant အနေနဲ့ 5 ATM ပါရှိပါသေးတယ်။နိုင်ရဲ့အတွင်းဘက်မှာလည်း day and date ကိုဖော်ပြထားပါသေးတယ်။နိုင်ရဲ့ case back အနေနဲ့ glass ကိုအသုံးပြုပေးထားတဲ့အတွက်ကြောင့်မို့လို့ automatic ဆက်ရဲ့ level ပုံတွေ့မြင်နိုင်ပါတယ်။သူ့ရဲ့ထူးခြားချက်အနေနဲ့ကတော့ leather ကြိုးလေးတစ်ခုလည်းအပေါ်ပါပါသေးတယ်။နိုင်ကိုကိုယ်စိတ်ချက် adjust လုပ်ပြီးတော့ပတ်လို့ရတဲ့အတွက်ကြောင့်မို့လို့ daily wear ဝေထားတော့ထလာပဲဝေအဆင်ပြေမဲ့နိုင်မျိုးပဲဖြစ်ပါတယ်။ရိုးရိုးရှင်းရှင်းကိုလည်းလိုချင်တယ် modern ဖြစ်ပြီး smart ကြတဲ့ auto တွေကလည်းလိုချင်တယ်ဆိုရင်တော့ဒီနိုင်ကလုံးဝကွက်တီပဲပေါ့ DM နိုင်ကိုစနဲ့တက်ခဲကို2 year warranty ပေးထားပါသေးတယ် Dennis Martin ရဲ့ review video တွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက် Dennis Martin ရဲ့ YouTube channel ကို like and subscribe လုပ်ဖို့လည်းမမေ့နဲ့နော် Dennis Martin sign of profession